CapCut ရဲ့ Pro ဘာညာပဲသုံးလို့ရတဲ့ Auto Reframe Effect ကို DaVinci Resolve မှာ free ဘယ်လိုသုံးလို့ရမလဲဆိုတော့ဒီဗီဒီယိုမှာ sharing လုပ်ပေးသွားပါမယ်အဲ့ဒါကြောင့်မို့လို့ဒီဗီဒီယိုကိုအဆုံးထိကြည့်ဖို့အကြံပေးချင်ပါတယ်အရင်ဆုံး Auto Reframe ဆိုတာဘယ်လိုပုံစံလေးအနည်းငယ်ရှင်းပြပေးပါမယ် Auto Reframe ဆိုတာကျွန်တော်တို့ဒီလိုမျိုး landscape ဗီဒီယိုကနေပြီးတော့ portrait ratio ကို auto ပြောင်းပေးတဲ့ပုံစံမျိုးပါဒီလို landscape ဗီဒီယိုတစ်ခုကို portrait ratio ပြောင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ cent တစ်ခုချင်းစီကိုလိုက်ပြီးတော့ keyframe ချပြနေရမှာပါဒါပေမဲ့ DaVinci Resolve မှာပါတဲ့ smart reframe effect နဲ့ဆိုလို့ရှိရင်တော့ click တစ်ချက်နှိပ်လိုက်အောင်ပါပဲအဲ့တော့ DaVinci Resolve မှာဘယ်လိုလုပ်မလဲဆိုတော့အခုပြောပြပေးသွားပါမယ်အရင်ဆုံး DaVinci Resolve ကိုဖွင့်မယ်ပြီးရင် new project ခေါ်ပြီးတော့ file ထည့်ဆောင်မယ်ပြီးရင် edit လုပ်မယ့် video clip ကို DaVinci Resolve ထဲသို့ဆွဲထည့်လိုက်မယ်အဲ့ဒါပြီးရင်တော့ file ထဲကိုသွားမယ် file ထဲကနေပြီးတော့ new timeline ခေါ်မယ်ဒီလို window box လေးကြားလာပြီဆိုလို့ရှိရင်တော့ project setting လေးကိုအမှန်ချက်ဖြုတ်လိုက်မယ်ပြီးရင် format ထဲကိုသွားမယ် FV ရဲ့နေရာမှာ frame per second ကို video clip ရဲ့ FV အတိုင်းထားမယ်အဲ့ဒါပြီးရင်တော့ clip ကို timeline ထဲသို့ဆွဲထည့်လိုက်မယ် video clip ကိုထောက်ပြီးညာဘက်ထောက်မှာရှိတဲ့ inspector ထဲကိုသွားမယ်ပြီးရင် smart reframe ကို expand လုပ်လိုက်မယ်နောက်ပြီး auto reframe ကနေပြီးတော့ reference point ကိုရွှေ့လိုက်မယ်ဒီလို tracking box လေးကြားလိုက်ပြီဆိုရင်ကိုယ်စနထားခြင်းတဲ့ object ကိုရွေးပြီး reframe ကို click လိုက်မယ်အဲ့ဒါပြီးရင်တော့ timeline ကို right click ထောက်ပြီး timeline setting တွေကိုသွားမယ်ပြီးရင် use particle resolution ဆိုတာကိုအမှန်ချစ်ပေးလိုက်မယ်အဲ့ဒါပြီးရင်တော့ okay ဒါဆိုလို့ရှိရင်တော့ landscape video ကနေပြီးတော့ auto reframe လောက်ထားတဲ့ portrait ratio video တစ်ခုရပါပြီ